အဲကျွန်တော်ဖန်နေအားလုံးပဲမင်္ဂလာပါအခုဒီနေ့ပြောချင်တဲ့အကြောင်းအရာကဆရာတို့လူတယောက်မှာမွေးဖွားလာတဲ့ခါကျရင်ကျွန်တော်တို့ဘေးရင်ရပါတော့လူတယောက်မှာဘာတွေဆောင်တဲ့လဲဘာတွေရှောင်တဲ့လဲဘဝတို့တက်ဖို့အတွက်နေထိုင်မှုပုံစံလေးတွေကာညီမှုရှိမရှိဟောကြားပေးချင်တာပါအဲ့တော့အားလုံးပဲကျွန်တော်တို့မွေးဖွားလာတဲ့ခါမှာမြန်မာလူကျွန်တော်တို့တည်ကြမှာပါနော် ကျွန်တော်တို့မြန်မာလူခုနှစ်တည်လူတိုင်းကိုယ်စီတည်ကြမှာပါအဲ့တော့အဓိကပြောချင်တာမြန်မာနှစ်တည်ဖို့တော့လူတယ်ပေါ့နော်အဲ့တော့မြန်မာနှစ်ကိုကျွန်တော်တို့ခုနှစ်နဲ့စားပေးပါမြန်မာနှစ်ကိုဘာနဲ့စားရမလဲခုနှစ်နဲ့စားပြီးတော့အခုကျွန်တော်ပြောတော့နားထောင်အောင်ပါအင်္ဂလိပ်လိုမွေးတဲ့နှစ်ကိုကျွန်တော်နှစ်တည်းရပြက်ကလေးမှာရှာလိုက်ရှာလိုက်ရင်ကိုမြန်မာလူဘာနှစ်လဲဆိုတော့သိလိမ့်မယ်အနှစ်တ
တောင်းလို့ဆွဲလိုက်ပါနှစ်တရာပြက်ကြတဲ့ထွက်လာပါလိမ့်မယ်ထွက်လာတဲ့ခါကျရင်ကိုယ့်ရဲ့မြန်မာခုနှစ်ကိုကြည့်ပါပြီးွားရင်အဲ့ဒီဟာအကုန်လုံးကိုခုနှစ်နဲ့စားလိုက်ပါမြန်မာခုနှစ်တိတဲ့လူတွေခုနှစ်နဲ့စားတာလို့ပြောတာအဓိကမဟာဘုတ်ကိုအခြေခံပြီးပြောမှာမဟုတ်လို့အခုပြောမဲ့ဘေးရင်ပညာရက်ကမဟာဘုတ်ဘေးရင်ပညာရက်ကိုအခြေခံပြီးတော့လူတယောက်ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ပြောပြမှာမဟုတ်လို့ဒါကြောင့်မို့ခုနှစ်နဲ့စားတာလားမဟာဘုတ်မှာခုနှစ်နဲ့စားပါတယ်သုံးနှစ်ဘုံနှိမ်မှာ၈နှစ်စားပါတယ်အဲ့တော့ကျွန်တော်တို့မြမခုနှစ်မှာ1900မရှိဘူးလေမြမခုနှစ်က1300စားမှာလေ1300 1300နှစ်ကနေစားမှာလေဟုတ်ပြီနော်အဲ့တော့ရတာအကျဉ်းလေးကိုမှတ်ထားပါအခုပြောတဲ့နံပါတ်ခွန်ဆိုတာကလေခွန်ကဏ္ဍသမားတွေပြီးွားရင်တုံမြကနန်းသမားတွေအကျွင်းမှာတုံမြကျွင်းထားတဲ့လူတွေခုနှစ်ကျွင်းထားတဲ့လူတွေတော့အဓိကတုံမြကျွင်းသမားတွေကဘောမှာပြဿနာတွေနဲ့အမြဲတမ်းတွေ့ရတတ်ပါတယ်၆ကျွင်းသမားတွေနဲ့အလားတန်အတူတူပါပဲဘောမှာအမြဲတမ်းပြဿနာဖြေရှင်းရတတ်တယ်ပြောရလဲဆိုချင်းဘာပဲလို့အဆင်မပြေမှုကအရင်စတယ်ဆိုတော့သူများတွေကဘဝကံကောင်းတယ်လို့ပြောကြတယ်ဒါပေမဲ့တုံမြကျွင်းသမားတွေတော်တော်များဘဝကံမကောင်းကျွန်တော်တို့ငငယ်လေးကလေးကနေဘဝကိုကြံကြံတန်းခက်ခက်ခက်ခဲဖြတ်တန်းရတဲ့လူတွေဖြစ်ပုံများတယ်။ဒါတော့မွေးဖွားလာခြင်းပုံတော့မတူဘူးပေါ့နော်။မွေးဖွားလာတာတထေးဇာတာနဲ့မွေးဖွားလာတဲ့လူရှိတယ်။စင်ရသားဇာတာနဲ့မွေးဖွားလာတဲ့လူရှိတယ်။ဒါပေမဲ့စင်ရသားလည်းစင်ရသားရောက်ပေါ့နော်။တထေးသားလည်းတထေးသားရောက်ပေါ့နော်။ဘဝကိုခက်ခဲစွာကြံတန်းစွာဖြတ်တန်းရတဲ့သဘောတဘာဝလေးရှိတယ်။ပြီးတော့ငယ်စဉ်ကမှဒဏ်ရာအနာတရရတာမျိုးတွေဖြစ်တတ်တယ်။ငယ်စဉ်ကမှဒဏ်ရာအနာတရရတာခွဲစိတ်ကူးသားရတာဒီလိုမျိုးကိစ္စနဲ့ပတ်သက်ပြီးတော့တွေ့ကြုံလာတတ်တယ်။တုံမြကျွင်းသမားတွေပေါ့နော်။ပြီးရင်စိတ်ထဲမှာကျွန်တော်တို့အမြဲတမ်းတစ်ခုမို့တစ်ခုအလိုမချမှုဖြစ်နေတတ်တယ်။စိတ်ထဲမှာတုံမြကျွင်းသမားတွေကဘလောက်ပဲပြည့်စုံနေပဲပြောပြောတစ်ခုမို့တစ်ခုအမြဲတမ်းသူတို့အတွက်လိုအပ်နေတယ်။အာဆိုလိုတာကားလိုချင်လို့ကားရသွားလဲနောက်တစ်ခုကသူတို့အမြဲတမ်းအာတခြားသူတွေတက်ပို့မှုပြီးတော့လိုအပ်ချက်များတယ်။ပြီးတော့စိတ်ထဲမှာအမြဲတမ်းကိုယ့်ကိုတုံမြကျွင်းသမားတွေစိတ်ထဲမှာအမြဲတမ်းတစ်ခါလေကျရင်ကိုယ့်ကိုအမြဲတမ်းတင်ငယ်စိတ်ဝင်ဝင်မဝင်ဒေါ်ရစိတ်အမြဲတမ်းကိန်းအောင်နေတတ်တယ်။ဒါကြောင့်မလို့သူတို့ကအနီးနားမှာရှိနေတဲ့လူတွေပတ်ဝန်းကျင်နဲ့တင့်မြတ်မှုအားနည်းပြန်အောင်အားနည်းပြန်နေဆိုသူတို့စိတ်ထဲမှာအမြဲတမ်းစိတ်မကြည်မလင်ဖြစ်နေတာအမြဲတမ်းစိတ်ဒေါ်ရဖြစ်နေတဲ့အတွက်ကြောင့်သူတို့လှုပ်လှုပ်တဲ့ခါကျရင်စိတ်မရှိဘူး။စိတ်မြန်လက်မြန်ပြုတ်လုတတ်တယ်စိတ်မြန်လက်မြန်ပြောဆိုတတ်တယ်။ဒါကြောင့်မလို့တုံမြကျွင်းသားသမီးတွေဟာမိတ်ဆွေပေါင်းသင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေးပါစပ်ဆိုးလိုက်တာအပြုတ်မှုကျန်လိုက်တာဒီလိုနဲ့ပတ်သက်ပြီးတော့အပြောဆိုခံရတာတွေများတယ်ပေါ့နော်နောက်တစ်ချက်ကအလုပ်ကိစ္စနဲ့ပတ်သက်ပြီးတုံမြကျွင်းသမားတွေကအလုပ်လုပ်ပြီးဆိုလို့ရှိလို့ရှိရင်ခဏကျွန်တော်ပြောလို့ပဲပြဿနာနဲ့ကြိုတင်ပြီးတွေ့ရတဲ့အတွက်ကြောင့်မလို့အလုပ်လုပ်တော့ဆန္ဒမစောပါနဲ့တုံမြကျွင်းသမားတွေကလည်းခဏကဟိုဟာကျွင်းလို့ပဲကျွန်တော်ပြောရမှာပဲအလုပ်လုပ်တာဆန္ဒမစောပါနဲ့လုပ်ငန်းတစ်ခုကိုတည်တည်ချာချာကျွန်တော်တို့တွေးတောပြီးတော့မှမယ်လှုပ်ဆောင်တင်တယ်ပြီးမကြာခဏဆိုလိုကိုနီနာမှာဘယ်လိုခေါ်မလဲဆိုတော့ကိုရန်လိုတဲ့လူတွေကိုကြည့်မြတဲ့လူတွေများတယ်။တုံမြကျွင်းသမားတွေကလည်းတခြားကျွင်းနေနဲ့မတူကိုကဘယ်လိုပဲကောင်းအောင်နေနေသူတို့ကိုကိုကြည့်လို့မရဖြစ်တတ်တယ်။ဒါကြောင့်မလို့ကျွန်တော်တို့တုံမြကျွင်းနေတော်တော်များများဟာသူများတွေရဲ့ဟိုရန်မူခြင်းသူများတွေရဲ့အတင်းချခြင်းသူများတွေရဲ့မကောင်းခြင်းခံရတတ်တယ်ပါတော့ကိုကတော့အနေမှန်တယ်ဒါပေမဲ့သူတို့အမြင်မှာကကိုတမျိုးမြင်တာမျိုးဖြစ်တတ်တယ်ပြီးတော့ကျွန်တော်တုံမြကျွင်းသမားတွေဟာမောက်ဆိုးမတစ်ခုလက်မောက်ဆိုးဖို့ဖြစ်ဖို့အတွက်အခွင့်အလမ်းပိုများတယ်ငငယ်ရွယ်ရွယ်နဲ့
ယောက်ျားဆုံးသွားတာငငယ်ရေနဲ့အိမ်တော်ကြီးပြုတ်ကွဲသွားတာမိန်းမဆုံးသွားတာစသဖြင့်ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ပေါ့နော်ဘယ်လိုခေါ်မလဲတစ်ခုလက်ဖြစ်သွားတာအဲ့လိုမျိုးဖြစ်တတ်တယ်အိမ်တော်ကြီးတစ်ခုအဆုံးသက်ဖို့အတွက်အဲတုံးမြတ်ကျွင်းသမားတွေကပို့ပြီးတော့မြန်ဆန်နေပေါ့နော်ဆိုလိုတာလေဆိုလိုတာဒီယောက်ျားမကောင်းဘူးအိမ်တော်ကြီးမတရားဘူးပြောတာမဟုတ်ဘူးနော်ကျွန်တော်ပြောချင်တာအိမ်တော်ကြီးမတရားဘူးလို့ကျွန်တော်ဆိုလိုတာမဟုတ်ဘူးမုံဆိုးမတော့တစ်ခုလက်တော့မုံဆိုးဘူးလို့ဖြစ်ဖို့အတွက်သူများအတွက်ပို့အချိန်စောတယ်ပေါ့တေးချင်းကွဲရင်ကွဲရမကွဲရင်ရှင်ချင်းကွဲရတယ်လို့ပြောချင်တာနောက်တစ်ခုကတုံမြကျွင်းသမားတွေကျွန်တော်တို့စကားပြောတဲ့အခါမှာအရန်ကိုယ့်ရဲ့ဖြစ်ချင်တဲ့ဆန္ဒကိုဦးစားပေးပြောလိရှိတယ်တုံမြကျွင်းသမားတွေသူများရဲ့စကားကဘာလဲဆိုတော့နားမထောင်ဘူးငါဟိုငါရင်ပြောမယ်စကားပြောရင်တော့မှငါရင်ပြောမယ်နေနောက်မှပြောအဲ့လိုလူတွေပေါ့နော်ကျွန်တော်ပြောချင်တာအဲ့တော့တုံမြကျွင်းသမားတွေဒါကြောင့်မလို့ဟိုစကားပြောကောင်းတဲ့လူတွေဖြစ်ဖို့အတွက်စူးစမ်းပါစကားပြောကောင်းတဲ့လူဖြစ်လေလေဘဝမှာအောင်မြင်လေလေပဲတုံ့မြတ်ကျင်နေကိုယ့်ရဲ့ပြောချင်တဲ့ဆန္ဒကိုခဏလေးလျှော့ပြီးတော့သူ့တစ်ဖက်သားဘာပြောလဲသူ့ရဲ့စကားအားနဲ့ချက်အတာချက်ကိုလေးလာသုံးသပ်ပြီးတော့မှကိုပြောတဲ့ပြောထိုက်တာကိုပြောပါတုံ့မြတ်ကျင်သမားတွေကိုပြောချင်တာပဲအဓိကပရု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 ဆိုလှုပ်ပြီးတော့မပြောလိုက်နဲ့နော်ပြီးတော့တုံ့မြတ်ကျင်သမားတွေတော်တော်များများကအပေါင်းအသင်းနေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းကိစ္စကိုယ့်ရဲ့မိသားစုကိစ္စပြီးွားရင်ကိုယ့်ရဲ့အတွင်းရင်းကိစ္စတွေပါတွေကိုသူတို့ရင်ဖွင့်လေးရှိတယ်လူတိုင်းနဲ့ရင်မဖွင့်ရင်တော့မှသူတို့အမြဲတမ်းရင်ဖွင့်နေတဲ့လူတယောက်ရှိကောင်းရှိနိုင်မယ်အမြဲတမ်းအဲငါပါဖြစ်တာငါကတော့ဘလို့အဲ့လိုမျိုးပေါ့နော်ရင်ဖွင့်လိုက်ရှိတတ်တယ်နော်အဲ့တော့ကျွန်တော်ပြောချင်တာတုံမြကျွင်းနေရရင်ဖွင့်တဲ့လူမမားစေနဲ့ရင်ဖွင့်မယ်ဆိုရင်တော့မှရင်ဖွင့်တဲ့လူမမားစေနဲ့အဲ့ဒါလေးတော့ကျွန်တော်ပြောချင်တယ်ရန်သူသွားပြီးရင်ဖွင့်မိရင်အမှခါတဲ့အဆင်မပြေဖြစ်သွားလိမ့်မယ်အဲ့ကြောင့်မလို့ကိုနဲ့ပေါင်းလာတာကြာပြီဖြစ်တဲ့သူ့ရဲ့အတွင်းစိတ်တိတဲ့သူ့ရဲ့အနေထားတိတဲ့လူပဲရင်ဖွင့်ပါရင်ဖွင့်เสียရှိတယ်အဆင်မပြေဖြစ်တာတွေဘာညာဆိုလို့ရှိရင်ဟောဖြစ်ပါပြီးတော့တုံမြတ်ကျွင်းသမားတွေကစီးတယ်ကက်စီကုတ်လို့ခေါ်တယ်အများအမြင်မှာကျွန်တော်တို့ကက်စီကုတ်တယ်လို့ခေါ်တယ်ပတ်စံစီးတာပတ်စံကတ်တာပေါ့နော်ဆိုလိုတာကက်စီနဲတယ်ပေါ့ကက်စီနဲတယ်ဆိုတာကလည်းဟိုစကားအရတာပြောတာမကောင်းဘူးပြောတာပါဒါကိုယ့်ဘဝတိုးတက်ဖို့တော့ကတော့ကောင်းတာပေါ့နော်ငွေကြီးဟိုစုဆောင်မှုအားကောင်းတယ်တုံမြကျွင်းเนี่ยငွေကြီးစုတက်တယ်စောင်းတက်တယ်เนาะအဲကြောင့်မလို့အဲ့ဒီတစ်ချက်ကတော့ဟိုတုံမြကျွင်းသမားနေအားတာတယ်နောက်တစ်ချက်ကမိတ်ဆွေပေါင်းတင်ချင်းချင်းတွေ့ရခါကျရင်ကျွန်တော်တို့တုံမြကျွင်းเนี่ยအနိုင်လိုချင်တယ်ကိုယ်နဲ့ပေါင်းတင်နေတယ်ပေါ့ကိုယ်အနိုင်ပေးတာကြိုက်တယ်ပြဿနာတစ်ခုဖြစ်လာရင်ကိုယ်အနိုင်ရတာတွေဒါမှမဟုတ်လို့ရင်သူတို့ကိုယ်ကိုရှော့ပေးတာတွေဘာပဲဖြစ်ကြိုက်တယ်မကြိုက်ဘူးလို့တော့မပြောပါနဲ့တာယာပါတယ်အဲ့ဒီပုံမှာအမြဲတမ်းကိုယ့်အလိုဖြစ်စေချင်တယ်အဲ့တော့ကို့ကိုအမြဲတမ်းမကောင်းဘူးပြောနေတယ်ပတ်ဝန်းကျင်နဲ့ပဲဖြစ်ဖြစ်အဲ့လိုမျိုးနဲ့ကြတော့တုံမြကျွင်းသမားတွေနဲ့အဆင်မပြေတော့ဘူးသူတို့နဲ့ပေါင်းနေတဲ့တကယ်ချင်းမိတ်ဆွေတွေကိုကြည့်လိုက်တုံမြကျွင်းသမားတွေသူတို့နဲ့ပေါင်းတာမြဲပြီသူတို့နဲ့အကြာကြီးပေါင်းပြီဆိုရင်ကြည့်လိုက်အဲ့ဒီလူတွေကသူတို့ရဲ့ဒဏ်တော်တော်ခံရတယ်သူတို့ရဲ့ဒဏ်တော်တော်ခံရတယ်အဲ့တော့ဟိုဘယ်လိုခေါ်မလဲဆိုတော့တုံမြကျွင်းနေအဲ့ဒါလေးတော့သူရဲ့ဟိုပါပေါ့အာတစ်အာနေချက်အာတာချက်တယ်ပေါ့နော်ပြီးတော့တုံမြကျွင်းနေကဘာပဲလို့လို့ကြိတ်လို့လူတိမကံတုံမြတုံမြကျွင်းနေငိမ့်နေပြီဆိုရင်တတိတာတော့အတခုကြံနေလို့ပဲလောကကိစ္စပဲဖြစ်ပါဖြစ်အဲတုံမြကျွင်းနေကကျွန်တော်တို့သူငိမ့်နေပြီသူတို့ပုံမှန် action မဟုတ်တော့ဘူးဆိုရင်ဟာလာပြီသူတို့တခုမဟုတ်တာလုပ်နေပြီလောကကိစ္စနဲ့ပဲကြံကြံတခြားကိစ္စနဲ့ပဲကြံသူတို့မဟုတ်တာတခုခုလုပ်နေတာတုံမြကျွင်းနေပဲတုံမြကျွင်းနေငိမ့်နေတတိတာပုံမှန်ဆိုရင်တော့တုံမြကျွင်းနေကဘာမှမဟုတ်ငိမ့်သွားပြီပုံစံပြောင်းသွားပြီဆိုအာတခုခုသူတို့လုပ်ဖို့တယ်သူတို့ကြိတ်ကြံနေပြီသူတို့ကျွင်းပြင်းစင်းနေပြီတုံမြကျွင်းနေအားလုံးပဲဒီနေရာနေစဉ်နှုတ်ခွန်းဆက်တာလေကျွန်တော်လည်းလောက်ချာရှိတဲ့အလုပ်တွေအများကြီးရှိသေးတဲ့အတွက်ကျွန်တော်ဒီနေရာနေစဉ်နှုတ်ခွန်းဆက်တာပြန်ပြပါ